Alo mình là bố. Đi chơi rồi, cho rồi window ego, window egg để ní lego cho bé bé bị mất phía bờ đấy. Ấy video mà cô cho rồi window HP gần ní bị rồi window 7 của mình lột tiền này xong rồi cho rồi DVD của mình lột bị rồi bé bị tháo bị phía bờ đấy. Cho rồi window 7 tiền chiến sĩ nhé, cho video mà chia lại bố. Ở đây DVD mà cô cho rồi đi window 8 tiền ní của cho bé bị mất phía bờ đấy, cho lù đấy. Cho rồi window 7 mà chạy rồi, xong rồi window ego.ပြောင်းပြီးတော့တုတ်ကြည့်ခြင်းနဲ့ဆိုရင်ကျွန်တော် window 8 ကိုတင်တဲ့နေ့ကိုကြော်ပြပြပေးမှာပေါ့နော်အဲ့ဒီ window 8 ကိုကြာတော့ကိုနီကိုဟန်နဲ့ကျွန်တော်ဆိုင်မှာပဲဝဲဝဲဒါမှမဟုတ်ကျွန်တော် online ပေါ်နေပဲဆွဲယူလဲရပါတယ် window 8 ပေါ့နော် window 8 နဲ့ window 8.1 နဲ့အတူတူပါပဲကျွန်တော် window 8 ရှိလို့ရှိရတော့ window 8.1 ကိုကွန်ပျူတာမှာပဲကျွန်တော်ဒီ install လုပ်လို့ရပါတယ်ကျွန်တော် program အားလုံးကိုဒီ install လုပ်ပြီးတော့အလွယ်တကူနဲ့ဖြင့်ကျွန်တော်အလွယ်ကူစွာနဲ့ဖြင့်ကျွန်တော် window 8.1ကိုတင်လို့ရပါတယ် Okay, ဒီ video မှာကိုကျွန်တော်ဥမာဖြစ်ကျွန်တော်ကွန်ပျူတာက Windows 7 ဆိုရင်ကျွန်တော် Windows 8 ကိုတင်မယ်ဆိုရင်ဘယ်လိုတင်မယ်ဆိုတော့ကိုကျွန်တော်ပြပေးမှာဖြစ်ပါတယ်။အရင် video မှာကြာတော့ကျွန်တော် DVD နဲ့ပြပေးထားပြီးဖြစ်တယ်။အခု DVD DVD မှာကျွန်တော်ဒီ USB ကိုအသုတ်ပြပြီးတော့ဘယ်လိုတင်ရဲဆိုတော့ကျွန်တော်ပြပေးမှာပါနော်။ပြီးတော့ကျွန်တော် Windows requirement မှာကျွန်တော်ပြပေးမယ်။အဲ့ဒီ Windows requirement ကြာတော့ကျွန်တော် Windows 7 ကို တုံးနေတယ်ဆိုရင်ကျွန်တော် Windows 8 အတွဲအချိုးဟာလေး upgrade လုပ်စရာမလိုတော့ပါဘူးကျွန်တော်ဒီ memory တွေဒီ hard drive တွေပြီးတော့ဒီ processor တွေပေါ့နော်အနည်းဆုံးကကျွန်တော် processor ကျတော့ 2GB လောက်စီပို့လို့တယ်ပြီးတော့ဒီ memory ရမှာကျတော့လဲ 2GB လောက်စီပို့လို့တယ်ဒီ hard drive မှာကျတော့အနည်းဆုံးကတော့ 20GB စီပို့လို့တယ်အဲ့ဒီအကလုံးပြည့်စုံစီးပြီဆိုရင်ကျွန်တော်ဒီ USB drive ကိုဘယ်လို USB drive နဲ့ကျွန်တော် window ကို upgrade လို့လုပ်မယ်ဆိုတော့ကျွန်တော်ပြပေးမယ် ပထမဆုံးဖြစ်ကျွန်တော် window ကို ပိတ်လိုက်ပါ ကျွန်တော်ရဲ့ computer ပိတ်လိုက်ပါနော် ပြီးတော့အဲ့ဒီ DVD တွေပြီးတော့ဒီ USB တွေအသုတ်ပြုလို့ရှိရင်ကိုယ့်ရဲ့ system ကအကောင်းကြီးဖြစ်နေတဲ့ကျွန်တော် system ထဲဝင်လို့ရတယ် computer ထဲဝင်လို့ရတယ်ဆိုရင် ကျွန်တော်အဲ့ဒီ boost key ကိုသွားစရာမလိုပါဘူးကျွန်တော် boost key လောက်ကြာတော့ကျွန်တော် computer လောက်ဖွင့်လို့မရတဲ့အခြေအနေမျိုးရောက်လို့ရှိရင်ကျွန်တော်အဲ့ boost key နဲ့အသုတ်ပြုရလောက်တာပါတကယ်လို့ကျွန်တော် computer ကျွန်တော် Windows 7 ဖွင့်လို့ရတယ်ကျွန်တော် Windows 7 နဲ့ Windows 8 ကိုတင်မယ်ဆိုရင်တော့ကျွန်တော် Windows 7 ကအလုံးလောက်တယ်ဆိုရင်ကျွန်တော်အဲ့ဒီ CD ပဲဖြစ်ဖြစ် online ပေါ်နေရတဲ့ဟိုက ISO ပဲဖြစ်ဖြစ်ကျွန်တော်ဒီ USB ထည့်လိုက်လို့ရှိရပြီးတော့ သူရဲ့ဒီ finder မှာသွားလို့ရှိရကျွန်တော်ဒီ window ကို upgrade လုပ်ရတယ်အချို့ computer တွေဆိုရကျွန်တော်ကဒီ window ကိုလောက်ဖွင့်လို့မရတဲ့အခြေအနေမျိုးရှိနေတယ်ဆိုရတော့ကျွန်တော်ဥပမာဖြစ်ကျွန်တော်ဒီလိုကတော့ bootable ကျွန်တော်လောက်ကနည်းနည်းခဲ့တယ်ကျွန်တော်ဒီ boost key ထဲဝင်ပြီးတော့လောက်ရတဲ့အတွက်ကြောင့်ပါအဲ့ဒီ okay ပထမဆုံးဖြစ်ကျွန်တော် computer ပိတ်လိုက်ပါနော် okay ကျွန်တော် computer ကျွန်တော်ဒီမှာပိတ်လိုက်မယ် okay ကျွန်တော် window ပိတ်ပြီးရတယ်ကျွန်တော်ဒီနေရာမှာဘာလုပ်မလဲဆိုတော့ကျွန်တော်ရဲ့ဒီ window a USB ပေါ့နော်အဲ့ဒီအောင်ကျွန်တော် computer ထည့်လိုက်ပါ computer မှာဖွင့်ခင်ပေါ့နော်အဲ့ဒီအောင် computer ထည့်ပိတ်လိုက်ပါ okay အဲ့ဒီအောင် computer ထည့်ပြီးရတာနဲ့ကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော် computer ကိုဖွင့်ဆိုဖွင့်ချင်းကျွန်တော်ဘာကိုနေရာမလဲဆိုတော့ကျွန်တော်ဒီအပေါ်ဆုံးမှာကိုကျွန်တော် F1 2 3 4 5 6 7 8 9 10 11 12 ဆိုတာရှိပါတယ်အဲ့ဒီနေရာမှာကိုကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော် computer တစ်လုံးနဲ့တစ်လုံးတော့မတူကြပါဘူးအချို့ computer တွေဆိုရင်ကျွန်တော်တို့ F12တစ်လုံးနဲ့ရတယ်အချို့ computer တွေကြာတော့ကျွန်တော်တို့ဒီ keyboard မှာ F နဲ့ F12 ဆိုတာကိုတွဲနေရတယ်ကျွန်တော်မှကျွန်တော် computer ကျွန်တော် Lenovo ဆိုပြီးတော့ ကျော်ဒီ F နဲ့ F12 ကိုတွဲပြီးတော့နေရတယ်အချို့ computer ကြာတော့ F12 တလုံးနဲ့လည်းရတာပေါ့နော်ပြီးတော့အချို့ computer ကြာတော့လည်း F10 ကိုနေရအာ F8 ကိုနေရတာရှိတယ်ပြီးတော့ F3 ကိုနေရတာရှိတယ်အာတစ်ခုနဲ့အဆင်မပြေဘူးရှိတစ်ခုနဲ့ try ကြည့်ပါပြီးတော့အဲ့လိုလုပ်လို့ရှိရတဲ့ခါကြာတယ်တစ်ခါတည်းနဲ့အဆင်မပြေဘူးသူနှစ်ခါသုံးခါလောက်လုံးမအဆင်ပြေတဲ့အခြေအနေရှိတာပေါ့နော်အဲ့ဒီမှာကိုကျော်စမ်းကြည့်အောင်အဲ့မှာကျော်ဒီ USB drive ကိုအရင်ထည့်ထားလိုက်ပါနော် ထည့် ပြီးရတယ်ကျော် power ကို ဖွင့်ဆိုဖွင့်ချင်းကျွန်တော် F နဲ့ F12 ကိုတွဲနေထားပါ Okay အဲ့ဒီမှာဆိုရင်ကျွန်တော် boost key ထဲရောင်းသွားပြီ ခုနကဆိုရင်ဒါ တစ်ခါကြာကျွန်တော်နှစ်ခါသုံးခါလောက် try ကြည့်ရတယ် ဒီမှာကိုတစ်ခါနဲ့မရဘူးဆိုရင်နှစ်ခါသုံးခါလောက်ပါနော် အဲ့ဒီမှာကိုကျွန်တော်ဘာတွေ့ရမလဲဆိုတော့ဒီ boost key နေရာမှာကိုကျွန်တော် ဒုတိယတစ်ခုမှာပေါ့ကျွန်တော်ပထမဆုံးမှာဆို window boot menu ကျဆိုတာတွေ့ရလိမ့်မယ် ဒုတိယတစ်ခုမှာကို USB device ဆိုတဲ့ဟာမှာကိုသွားပါ ဒီမှာကို သွားလိုက်ပါ ပြန်နေ enter ဆိုတာလုပ်ပြီးလိုက်ပါ Okay, enter လို့ပြီးသွားလို့ရှိရင်ကျွန်တော်ဒီမှာကိုစေစင်းကြီးကိုကျွန်တော်ပြပေးမယ်အဲ့ဒီနေရာရောက်လာစေကျွန်တော်ခုနက window A ပေါ့နော် window A မှာကိုကျွန်တော်ဟိုက
ဲ့ဒီ window 8 ကိုဆင်းရလို့ဖို့အတွက်ကျော်ဒီနေမှာဘာလုပ်မလဲဆိုတော့ဒီမှာကျော်တော့ကျော်ဘာမှလုံးဆောင်မလုပ်ဘူးကျော်တို့ဒီ United States ပေါ့နော်ကျော်တို့အင်္ဂလိပ်တစ်ခုပဲထားထားလိုက်ပါကျွန်တော်ဒီမှာဘာမှလုံးဆောင်မရှိဘူးပြီးရတယ်ကျော်တို့ဒီ next ဆိုတာကိုသွားလိုက်ပါကို next ဆိုတာသွားပြီးရတယ်ကျော်ဒီနေမှာကို install now ဆိုတဲ့နေမှာကိုသွားပါ ကျွန်တော် computer ကကျွန်တော် window 8 ပါပဲဒါပေမဲ့ကျွန်တော်အဲ့ဒီဟိုပြန်ပြီးတော့ video ပြန်လို့ပြပေးတော့ပါနော် window angry blue လို့လို့တဲ့ပုံစံကိုပြပေးတော့ပါ okay အဲ့ဒီနေရာရောင်းလာတယ်နဲ့ကျွန်တော်ဒီနေရာမှာကို product key ထည့်ဖို့လိုပါတယ်အချို့ computer စီရဲ့ထည့်ချင်မှထည့်ရလိမ့်မယ်ပေါ့နော်ကျွန်တော် computer မှာကျွန်တော်ထည့်ဖို့လိုပါတယ်အဲ့ဒီမှာကိုကျွန်တော်ရဲ့ product key ထည့်လိုက်မယ်ပေါ့နော်ကျွန်တော် window 8 ရဲ့ product key ကိုတကယ်လို့တောင်းလို့စီရင်ကို product key တော့စီဖို့လိုပါတယ် okay အဲ့ဒီမှာ product key ကိုထည့်အောင် okay အဲ့ product key ကိုထည့်ပြီးသွားလို့ရှိရင်ကျွန်တော်မှန်လို့ရှိရတော့သူထည့်ဝင်လိမ့်မယ်တကယ် mount လို့ရှိရတော့သူပြောလိမ့်မယ်အဲ့ဒီမှာကိုသွားကြည့်အောင် next ဆိုတာကိုသွားလိုက်ပါ okay ကျွန်တော်မှကျွန်တော်မှန်သွားပြီနော်ဒီမှာဆိုရင်နောက်ထပ်အဆင့်ကျွန်တော်ကြောက်ပါလို့မလဲဆိုတော့ကျွန်တော်ဒီ accept term ဆိုတဲ့နေရာမှာကို click လုပ်လိုက်ပါ ပြီးရတဲ့ next ဆိုတာကိုသွားပါပြီးရတဲ့ကျွန်တော်ဒီ partition နေရာမှာကို next ဆိုတာသွားအဲ့ဒီမှာကျွန်တော်ဘာပြောလဲဆိုတော့ကျွန်တော် window ကျွန်တော်အရင်ရှိတဲ့ window ကျွန်တော် window 8 ဖြစ်နေတဲ့အတွက်ကြောင့်ပါ window 8 မှာကို window 8 ပြန်တင်တဲ့အတွက်ကြောင့်ဒီမှာကိုသူမေးနေတယ် ပြီးတော့ကျွန်တော်ဒီနေရာမှာကို okay လုပ်လိုက်ပါနော်ချိုး computer မှာဆိုရင်ကျွန်တော်ခုနတစ်ဆင့်ကိုသွားလိုက်လို့ရှိရင်ကျွန်တော်ဒီနေရာရောက်လာလိမ့်မယ်ဒီနေရာရောက်လာလို့ရှိရင်တော့ကျွန်တော်တစ်ဆင့်ချင်းစီသွားလိုက်မယ်ဒီမှာကျတော့အခြေတော်နည်းနည်းကြာတယ်ဒီမှာကိုကျွန်တော်ပြီးတဲ့ဒီကိုစောင့်ကြည့်အောင် အဲ့ဒီနေရာမှာကိုကျွန်တော်ဒီ computer ကိုသူ restart လုပ်လိုက်မယ် computer restart လို့ရှိရင်ကျွန်တော်ကြတော့ဘာမှတော့လုံးဆောင်မလို့ဘူးเนาะသူကသူဘာသာသူလုံးလိုက်မယ်သူကသူဘာသာသူပေးွားလိုက်မယ်ပြီးတော့သူကသူဘာသာသူပြန်ပွင့်လာလိုက်မယ်အဲ့ဒီမှာကျွန်တော်ထိုင်ပြီးတော့စောင့်ကြည့်နေရပါပဲကျွန်တော်ဒီ window ကို install လို့လို့ရှိရင်ကျွန်တော်ခုနကလောက်တော့ကြတော့အတိအကျတော့အနည်းဆုံးတော့ကျွန်တော်အမီနဲ့မီနစ်30လောက်တော့စောင့်ပါပါတယ်တချို့တစ်ခါတည်းကြတော့လဲ30မီနစ်35မီနစ်လောက်ပါเนาะအဲဆိုတော့မီနစ် 30တနေလောက်တော့ PC ကိုကျော်စောက်ပေးဖို့လို့လုပ်ပါတယ်။โอเคအဲ့ဒီမှာကိုကျော်ကြည့်ကြည့်အောင်ကျော်ဘယ်လိုလာမလဲဆိုတော့ဘောနော်ဒီစင်ချင်းစီကိုကျော်ကြည့်အောင်။โอเคအဲ့ဒီနေရာရောက်လာတာနဲ့ကျော်ဒီနေမှာကိုကျော် PC name ဆိုတာသူပြောလိုက်မယ်အဲ့ဒီမှာကိုကျော်တို့ ကိုပေးချေတဲ့နာမည်တစ်ခုခုပေးလိုက်ပါတော့ကျော်ကြတော့ကျော်ဒီမှာဘာရေးမလဲဆိုတော့ NCK ဆိုတော့ရေးလိုက်မယ်ဒီနာမည်ရေးပြီးသွားတယ်ကျော်ဒီနေမှာကိုဘာလုပ်မလဲဆိုတော့နေဆိုတာကိုသွားလိုက်ပါ နေ ဆိုတော့သွားပြရတယ်ကျော် internet ရှိရှိတော့ကျော် internet ချိန်ပေးပါတော့ internet wifi ဝိုင်းမရှိဘူးဆိုရင်ကျော် skip လုပ်လဲရပါတယ်အဲ့ဒီအချိန်မှာကိုကျော်မှကျော်တော့ဒီ internet ရှိနေတဲ့အတွက်ကျော်ဒီမှာကို internet နဲ့သွားလိုက်မယ်တကယ်လို့အဲ့ဒီကမရှိဘူးဆိုရင်ကျော် skip လုပ်လို့ရပါတယ် ပြန်ရင်ဒီအစင်ရောက်လာလို့ရှိရင်ကျွန်တော်တို့ဒီအကောင့်ကိုဆက်ရလို့လိမ့်မယ်အကောင့်မှာဆက်ရလို့ရှိရင်ကျွန်တော်တို့ဒီ Microsoft ကျွန်တော်ထင်တဲ့ဒီမှာကိုသူ Microsoft account ထားလိုက်မယ်။ကဲအဲ့ဒီမှာကိုကျွန်တော် Microsoft account စီးဖို့လိုပါတယ်တကယ်လို့ Microsoft account မရှိဘူးဆိုရင်တော့ကျွန်တော် Microsoft account ကိုလုပ်ဖို့လိုပါတယ်အဲ့ဒါကြောင့်တော့ကို Gmail ပဲဖြစ်ဖြစ်တခုခုဝင်နေပါ ကိုရဲ့ Harmony ပဲဖြစ်ဖြစ် Gmail ပဲတော်တော်များများပြရတော့ Gmail ကိုတုတ်ပြရအောင်နော်အဲ့ Gmail account ကိုထည့်ပြီးတော့လဲလုပ်လို့ရပါတယ်အဲ့ဒီမှာကိုကို account ကိုထည့်လိုက်ပါထည့်ပြီးရတယ်ကျွန်တော်ဒီမှာကြည့်ကြည့်အောင်โอเคကျွန်တော်အကောင့်ကိုရေးပြီးသွားလို့ရှိရင်ကျွန်တော်ဒီနေရာမှာကိုတကယ်လို့ကို account မရှိသေးဘူးစီတော့မရှိတကယ်လို့ကို account မရှိသေးဘူးစီတော့ကျွန်တော်ဒီ don't have an account ဆိုပြီးလုပ်လိုက်ပါ don't have account လို့ရှိရင်သူဒီမှာကို account ကို account set လုပ်ခိုင်းလိုက်မယ် account ကိုလုပ်ခိုင်းလိုက်မှာနော် တကယ်လို့အကောင့်မရှိသေးဘူးစီတော့ကျွန်တော်ဒီ create new account ဆိုမှသွားလို့ရတယ်။အာ okay အဲ့ဒီမှာကျွန်တော်တကယ်လို့မရှိဘူးရှင်အဲ့ဒီမှာသွားပြီးတော့ account ကိုအရင်လုပ်လိုက်ပါပြီးရတယ်ကျွန်တော် next ဆိုတာကိုသွားပါ next မှာသွားပြီးတာနဲ့ကျွန်တော်ဒီနေမှာကိုဘာလာမလဲဆိုတော့ how would like to get this code အဲ့ဒီမှာကိုကျွန်တော်ဒီကကျွန်တော် security အရောက်သူပြောတာပါဒီကကျွန်တော်တကယ်လို့ဟိုကဖြေးလဲလုံးဆောင်မလုပ်ပါဘူးအဲ့ဒီမှာကို I can do this right now ဆိုတာကိုလုပ်လိုက်မယ် just skip လုပ်လိုက်တာပါနော် ဒီနေရာပြောင်းလို့ရှိရင်အဲ့ဒီမှာကိုတစ်စီးကြည့်အောင်โอเคပြီးရတယ်ကျော်ဒီမှာကိုဒီဟာကျတော့ကျော်အရင်တခုရှိနေတဲ့အတွက်ကြောင့်ပြီးရတယ်ကျော် next ဆိုတာကိုသွားလိုက်ပါပြီးရတယ်ကျော်ဒီနေရာရောက်လာလို့ရှိရင်next ဆိုတာကိုသွားလိုက်ပါပြီးတော့ကျော်ဒီနေရာမှာကိုဘာလုပ်မလဲဆိုတော့ဒီမှာကို next ဆိုတာသွားပါ
ပြီးတော့သူအကောင့်ကို save လုပ်လိမ့်မှာ ဖြစ်ပါတယ်ဒီမှာကို စောင့်ကြည့်ရအောင်မှာ ဖြစ်ပါတယ်ဒီမှာကို Okay, ပြီးတော့လို့ရှိရင်သူ window ကို တစ်စိချင်းစီသူသွားလိမ့်မယ် window A ကိုဘယ်လိုအသုပ်ပြုလဲဆိုတာပေါ့နော် ကျွန်တော်မှကြတော့ဒီအရင် window A ပဲဖြစ်နေတဲ့အတွက်ကြောင့်နှစ်ခါထမ်းသွားတဲ့အတွက်ကြောင့်သူဒီမှာကိုဆစ်ဆေးပြီးတော့မသွားတော့ဘူးကျွန်တော်နောက်ဖက်ရဟာပဲသူပြန်ပို့ပြန်ပြီးတော့ပြန်ပို့ပေးလိုက်တာပေါ့နော်အဲ့မှာကြတော့ကျွန်တော်မှကြတော့ဒီအရင်စီးတဲ့ဟာကိုသူပြန်ပြီးတော့ပြန်အစားပြတ်ထုတ်ပေးလိုက်ရဆိုတော့ကျွန်တော်ဆစ်ဆေးပြီးတော့အချိုးဟာမတီးရတော့ဘူးပေါ့နော်အဲ့ဆိုတော့နောက်ဆေးတွေကြတော့ရှိရင်သူဘာပြလာ
Good luck and bye bye.